ါခင်ဗျာအခုနားဆင်ရမှာကတော့ DNA ရဲ့ 7PM Podcast အတန်လွှင့်အစီအစဉ်ပဲဖြစ်ပါတယ်ဒီကနေ့စက်တင်ဘာလ18ရက်နေ့ရဲ့ Podcast အတန်လွှင့်အစီအစဉ်မှာတော့စစ်ကောင်စီနဲ့ TNL တရက်ထဲတိုက်ပွဲ3ချိန်ဖြစ်ပွားတဲ့တဲ့မုံဒေတာမှာစစ်ကောင်စီကဒေတာကန်3ဦးကိုဖမ်းဆီးပြီးနေအိမ်12လုံးကိုမိရှို့ဖျက်ဆီးခဲ့တဲ့အကြောင်းတဝဲကအရေးပေါ်ကူညီအဖွဲ့ဥက္ကဋ္ဌတူအူကို PDF ဖန်ဆီးတဲ့တင်အလုရှင်အလိုကြညှိနှိုင်းရေးအဖွဲ့တွေကိုအလုသမားကိုစားပြုအဖွဲ့အသွင်စစ်ကောင်စီပုံဖော်နေတဲ့တင်စတဲ့ပြည်တွင်းသတင်းများနဲ့အတူတရုတ်တောင်ပိုင်းမှာရေကြီးနေတုန်းလွတ်သွားတဲ့မိချောင်း80ကျော်ကိုအသေးအတန်ရှာဖွေနေတဲ့တင်ငါးနှစ်သမီးလေးတေဆုံးခဲ့တဲ့တိုက်လီရင်ပြတ်ကျမှုနဲ့ပတ်သက်လို့အီတလီလေတပ်စုံစမ်းစစ်ဆေးနေတဲ့အကြောင်းစတဲ့နိုင်ငံတကာသတင်းများနဲ့အတူຫນွေဦးတွေကကဗျာတွေကຫນွေဦးကိုနားဆင်ရမှာဖြစ်ပါတယ်ဒီစီစဉ်ကိုတော့ကျွန်တော်မောင်သိန်းနဲ့တူနန်းခမ်းတို့ကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အခုပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ပထမအဆုံးအနေနဲ့စက်ကောင်စီနဲ့ TNL တို့တရက်ထဲတိုက်ပွဲ3ချိန်ဖြစ်တဲ့ဆိုတဲ့အကြောင်းကိုပြောပြပေးပါမယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းမိုးကုံနယ်မူဆယ်မြို့နယ်တွေမှာစက်ကောင်စီနဲ့ TNL တပ်တွေမနေ့ကတရက်ထဲ3နေရာမှာတိုက်ပွဲဖြစ်ခဲ့တယ်လို့တန်အမျိုးသားလွတ်မြောက်ရေးတပ် TNL ကထုတ်ပြန်အသိပေးထားပါတယ်။မူဆယ်မြို့နယ်ဟိုပေါ်ရွာကနေနန်းကက်ရွာဖက်ကိုအင်အားဖြစ်တင်းနေတဲ့စစ်ကောင်စီတပ်နဲ့ TNL တပ်တွေကမနေ့မနက်9နာရီလောက်မှတိုက်ပွဲဖြစ်ခဲ့ကြတယ်လို့ဆိုပါတယ်။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီဖက်ကထိခိုက်သေးဆုံးမှုများခဲ့ပြီးတနက်တလက်အပါအဝင်လက်နက်ခဲယမ်းတွေလည်းသိမ်းဆည်းရမိခဲ့တယ်လို့ဖော်ပြထားပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီဖက်ကလက်နက်ကြီးနဲ့25ကြိမ်လောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့လည်းဖော်ပြထားပါတယ်။အလားတူမိုးကုတ်မြို့နယ်တောင်ဖက်နယ်မြောက်ဖက်တို့မှာလည်းမနေ့မနက်ပိုင်းနဲ့ညနေပိုင်းတွေမှာနှစ်ဖက်တိုက်တွေတိုက်ပွဲဖြစ်ခဲ့ကြပါသေးတယ်။မိုးကုတ်မြို့နယ်ကုန်းဆန်ရွာအနီးမနေ့မနက်ပိုင်းကဖြစ်ခဲ့တဲ့တိုက်ပွဲဟာစစ်ကောင်စီဖက်ကထိုးစစ်ဆင်လာတာဖြစ်ပြီးတော့ညနေပိုင်းမှာတော့ TNL ဖက်ကပြန်ပြီးတော့ထိုးစစ်ဆင်ခဲ့တာလို့ဆိုပါတယ်။ဒါအပြင်အထက်ညောင်ကုန်းရွာအနီးမှာလည်းနေ့လယ်ပိုင်းမှာတိုက်ပွဲဖြစ်ခဲ့ကြတာပါ။အဲ့ဒီနှစ်နေရာမှာနှစ်ဖက်တပ်တွေအခုလအတွင်းတိုက်ပွဲဆက်တိုက်ဖြစ်နေကြတယ်လို့ဒေသခံတွေကလည်းပြောပြထားပါဗျ။မိုးကုတ်မြို့အနီးတိုက်ပွဲတွေမှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေအသုံးပြုလို့ရှိပြီးတော့မနေ့ကလည်းဂျက်လီရင်နဲ့နှကြိမ်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ TNL ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ဒုတိယသတင်းတစ်ပုဒ်အနေနဲ့မုံဒေသမှာစစ်ကောင်စီကဒေသခံ3ဦးကိုဖမ်းဆီးပြီးနေအိမ်12လုံးကိုမီးရှို့ဖျက်ဆီးခဲ့တဲ့အကြောင်းကိုပြောပြပေးပါမယ်။ပဲခူးတိုင်းညောင်လေးပင်ခရိုင်မုံဒေသမှာစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ကဒေသခံ3ဦးကိုဖမ်းဆီးသွားတယ်လို့နေအိမ်12လုံးကိုလည်းမီးရှို့ဖျက်ဆီးခဲ့တယ်လို့ KNU ဗဟိုကထုတ်ပြန်အသိပေးထားပါဗျ။အခုလလလယ်ပိုင်းကစလို့စစ်ကောင်စီတပ်တွေဟာ KNU တပ်မှ3နယ်မြေမုံမြို့နယ်အတွင်းကကျေးရွာတွေထဲစစ်ကြောင်းထိုးနေတာပါ။စစ်ကောင်စီတပ်တွေဟာစက်တင်ဘာ14ရက်ကငထွေစုကျေးရွာထဲစစ်ကြောင်းထိုးလာချိန်မှာပြည်သူ10ဦးရွာထဲပိတ်မိနေခဲ့ပြီးထွက်ပြေးခဲ့ကြပေမဲ့3ဦးဖမ်းဆီးခံလိုက်ရတယ်လို့နေအိမ်12လုံးလည်းမီးရှို့ဖျက်ဆီးခံလိုက်ရတယ်လို့ဆိုပါတယ်။ဖန်စီခံရသူ3ဦးဟာအမျိုးသမီးတွေဖြစ်ပြီးအသက်30အရွယ်တူဦးအသက်50အရွယ်တူဦးနဲ့အသက်60အရွယ်တူဦးတို့ပါဝင်ပါတယ်။လက်ရှိမှာအဲ့ဒီစစ်ကောင်စီစစ်ကြောင်းကြောင့်ဒေသရင်းကျေးရွာတွေကစုစုပေါင်းလူဦးရေ1600နီးပါးထွက်ပြေးတင်းရှောင်နေရတယ်လို့လည်းသိရပါဗျ။နေရဲစွန့်ခွာထွက်ပြေးတင်းရှောင်နေရတဲ့သူတွေဟာမိုးရင်းကာလဖြစ်တာကြောင့်နေရာထိုင်ခင်းစားနပ်ရိက္ခာနဲ့ဆေးဝါးမလုံလောက်တဲ့အခြေအနေတွေနဲ့ရင်ဆိုင်နေရပြီးအရေးပေါ်အကူအညီတွေလိုအပ်နေကြတယ်လို့ KNU ကအသိပေးထားပါဗျ။ဆက်လက်ပြီးပြောပြချင်တဲ့အကြောင်းကတော့တဝဲကအရေးပေါ်ကူညီကယ်ဆယ်ရေးအဖွဲ့ဥက္ကဋ္ဌတဦးကို PDF ပန်းစည်းတယ်ဆိုတဲ့အကြောင်းကိုပြောပြပေးပါမယ်။တနင်္လာနေ့တိုင်းတဝဲမြို့အခြေစိုက်ဇဘူတီရီအရေးပေါ်ကူညီကယ်ဆယ်ရေးအဖွဲ့ရဲ့ဥက္ကဋ္ဌဥနိုင်မျိုးသွင်ကိုဖမ်းဆီးထားတယ်လို့တိတကာကွယ်ရေးတပ်ဖွဲ့ PDF တခုဖြစ်တဲ့တဝဲပျောက်ကြားတပ်ဖွဲ့ကပြောပါရယ်။အဲ့ဒီလူမှုကူညီရေးအဖွဲ့ဥက္ကဋ္ဌဟာဒေါ်လာရင်းအင်အားစုတွေရဲ့အချက်အလက်တွေကိုစစ်ကောင်စီကိုသတင်းပေးတာစစ်တပ်နဲ့ပူးပေါင်းပြီးတရားမဝင်ငွေရှာတာတွေကြောင့်ဖန်စီစစ်ဆေးနေတာလို့တဝဲပျောက်ကြားတပ်ဖွဲ့ကောင်းဆောင်ကိုပီတာကဆိုပါတယ်။လောင်းလုံးမြို့နယ်ကြောက်နီမော်ကျေးရွာမှာအခုလ16ရက်ကဖြစ်ခဲ့တဲ့မြေပြိုမှုကိုတွားရောက်ကူညီပြီးတဝဲမြို့ကိုအပြန်လမ်းမှာဦးနိုင်မျိုးတွင်ကို PDF ဖက်ကဖန်စီခဲ့တာဖြစ်ပြီးတော့တခြားအရေးပေါ်ကူညီရေးအဖွဲ့ဝင်တွေကိုတော့ဖန်စီထားတာမရှိပါဘူး။ဦးနိုင်မျိုးတွင်ရဲ့ဖုန်းထဲမှာစက်ကောင်စီတာဝန်ရှိသူတွေစီဒေါ်လာရင်းအင်အားစုတွေရဲ့တပ်ပုံတွေပေးပို့ထားတာကိုတပ်တွေအနေနဲ့တွေ့ရှိထားတယ်လို့လည်းဒဝဲပျောက်ကြားတပ်ဖွဲ့ဖက်ကပြောပါရယ်။ဒါအပြင်ဦးနိုင်မျိုးသွင်းဟာစစ်ကောင်စီခန့်တနင်္တိုင်းတိုင်းဝင်ကြီးချုပ်ဦးမြက်ကိုလုံခြုံရေးနဲ့နယ်စပ်ရေးရာဝင်ကြီးဟောင်းဘိုမူးကြီးကျော်စီရတို့နဲ့ပေါင်းပြီးကားမောင်ခိုတင်သွင်းတာတွေလည်းလုပ်တယ်လို့ဒဝဲပျောက်ကြားတပ်ဖွဲ့ဖက်ကစွပ်စွဲထားပါရယ်။
ဦးနိုင်မျိုးသွင်းအဖမ်းခံရပြီးနောက်တရက်စက်တင်ဘာလ18ရက်မနက်ပိုင်းကတော့ဇနီးဖြစ်သူစီကိုဦးနိုင်မျိုးသွင်းကိုယ်တိုင်ဖုန်းနဲ့ဆက်သွယ်ခဲ့တယ်လို့ဇဘူတိရီအဖွဲ့ရဲ့တခြားတာဝန်ရှိသူတဦးကပြောပါတယ်။ဒဝဲခရိုင်အတွင်းကအရေးပေါ်လူနာကူညီကယ်ဆယ်ရေးအဖွဲ့တွေနဲ့ကယ်ဆယ်ရေးလုပ်ငန်းတွေလုပ်တဲ့အချိန်စစ်ကောင်စီတပ်တာဝန်ရှိသူတွေစီဆက်သွယ်ပြီးခွင့်ပြုချက်ရမှသာလှုပ်ခွင့်ရှိတယ်လို့ဒေသတွင်းအခြေစိုက်လူမှုကူညီရေးအသင်းတွေကပြောပြကြပါတယ်။နောက်ဆုံးသတင်းတပုတ်အနေနဲ့အလုရှင်အလိုကြညှိနှိုင်းရေးအဖွဲ့တွေကိုအလုသမားကူစားပြုအဖွဲ့အတွင်စက်ကောင်စီပုံဖော်နေတဲ့အကြောင်းကိုပြောပြပေးပါမယ်။စက်ယုံအလုယုံတွေမှာဥပဒေအရဖွဲ့စည်းထားရတဲ့လုပ်ငန်းခွင်ညှိနှိုင်းရေးကော်မတီ WCC ကိုလွတ်လပ်တဲ့အလုသမားသမဂ္ဂအဖွဲ့တွေဆန်ဆန်ပုံဖော်ပြီးစက်ကောင်စီနဲ့အလုရှင်တွေကနိုင်ငံတကာကိုလိန်လည်ဖို့ကြိုးစားနေတယ်လို့အလုသမားအဖွဲ့စည်းတွေကပြောပါရယ်။စက်ယုံတွေမှာအလုရှင်အလုသမားကူစားပြုသူတွေနဲ့ဖွဲ့စည်းထားတဲ့ WCC ဟာအလုရှင်စိတ်ကြက်ရွေးချယ်ထားသူအများစုပါဝင်ပြီးအလုသမားတွေကရွေးချယ်ထားသူတွေမပါဝင်ဘူးလို့သူတို့ကပြောပါတယ်။ဆရာနာသိမ်းပြီးနောက်အလုသမားတမက္ကရတွေဖိနှိပ်ဖြိုခွင်းခံရတာနဲ့အတူ WCC ရဲ့အခန်းကဏ္ဍကိုစစ်ကောင်စီနဲ့အလုရှင်တွေဘက်ကရှေ့တန်းတင်လာခဲ့တယ်လို့အလုသမားရေးလှရှားတဲ့သူတွေကဆိုပါတယ်။ဒါပေမဲ့လုပ်ငန်းခွင်အတွင်းအလုသမားတွေဘက်ကတောင်းဆိုမှုတွေရှိလာလို့ WCC မှာညှိနှိုင်းဆွေးနွေးရာအလုရှင်စိတ်ကြက်ရွေးချယ်ထားသူတွေဖြစ်တာကြောင့်အလုသမားတွေဘက်ကအရေးနိုင်မှုတွေသာဖြစ်စေတယ်လို့သူတို့ကပြောပါရယ် WCC အဖွဲ့ဟာ2012လုပ်ငန်းခွင်အငင်းပွားမှုဖြည့်ရှင်းရေးဥပဒေအရစက်ယုံအလုယုံတွေမှာဖွဲ့စည်းထားရတဲ့အလုရှင်အလုသမားညှိနှိုင်းရေးရန်ညားတစ်ခုဖြစ်ပါရယ်အလုသမားဥယေ30နဲ့အထက်ရှိတဲ့ဘလို့လုပ်ငန်းမဆို WCC အဖွဲ့တွေမဖြစ်မနေဖွဲ့စည်းရမယ်လို့အဲ့ဒီဥပဒေမှာပြဋ္ဌာန်းထားပါရယ်အနာသိမှုမတိုင်ခင်က WCC ဟာဥပဒေပြဋ္ဌာန်းချက်အရဖွဲ့စည်းထားရတဲ့မထင်မရှားအဖွဲ့သာဖြစ်ခဲ့ပြီးအနာသိပြီးနောက်ပိုင်းမှာတော့ WCC ကိုစစ်ကောင်စီဘက်ကပုံရိပ်ထုတ်ပြမှုတွေထင်ထင်ရှားရှားလှုပ်လာခဲ့တာလို့အလုသမားအဖွဲ့တွေကဆိုပါတယ်။အလုသမားတမကအဖွဲ့တွေဟာအလုသမားတွေရဲ့သဘောဆန္ဒနဲ့လွတ်လပ်စွာမဲပေးရွေးချယ်ဖွဲ့စည်းရတာဖြစ်ပြီးလုပ်ငန်းခွင်အတွင်းအရေးကိစ္စတွေကိုထောက်ပြတောင်းဆိုတာတမကအဖွဲ့အချင်းချင်းချိတ်ဆက်ဆောင်ရွက်မှုတွေရှိတဲ့အဖွဲ့အစည်းတွေဖြစ်တယ်လို့အလုသမားတမကဝင်တွေကဆိုပါတယ်။ဒါပေမဲ့ဆရာနာသိမ်းပြီးနောက်အလုသမားတမကဝင်တွေကိုဖမ်းဆီးတာအကြောင်းမဲ့အလုထုတ်တာနောက်ထပ်စက်ယုံတွေမှာအလုဝင်မရအောင်ပိတ်ပင်ကန့်သတ်တာတွေလုပ်ပြီးတမကလှုပ်ရှားမှုတွေမလုပ်ရဲအောင်ပြုမှုခံနေရတယ်လို့အလုသမားတွေကပြောကြပါတယ်။တလဘီနိုင်ငံတကာသတင်းအစီအစဉ်ကိုနန်းခမ်းကတင်ဆက်ပေးပါမယ်။ရည်ကြီးရည်ရှံမှုတွေအတော်အတွင်းမွေးမြူရေးချံကနေလွတ်မြောက်သွားတဲ့မိကျောင်း80ကျော်ကိုတရုတ်နိုင်ငံတောင်ပိုင်းမှာလိုက်လံရှာဖွေဖမ်းဆီးနေရဆဲဖြစ်ပါတယ်။ပြီးခဲ့တဲ့သတင်းပတ်ကုံကဂွမ်တောင်ပြည်နယ်မှာရည်ကြီးမှုတွေဖြစ်ပွားရာကမိကျောင်းမွေးမြူရေးစခန်းတစ်ခုတည်းရည်တွေရှံပြီးမိကျောင်း85ကောင်လွတ်မြောက်သွားခဲ့တာဖြစ်ပါတယ်။မော်မင်မြို့နဲ့အနီးတစ်ဝိုက်ကိုလွတ်မြောက်သွားတဲ့ထဲမှာ69ကောင်ကအရွယ်ရောက်ပြီးတဲ့အကောင်ကြီးတွေဖြစ်ပြီးတော့6ကောင်ကမိကောင်ပေါအရွယ်ရီလို့အာဏာပိုင်တွေကပြောပါတယ်။လက်ရှိအချိန်မှာတချို့မိကျောင်းတွေကိုပြန်ဖမ်းဆီးရမိထားပြီးဖြစ်ပေမဲ့တချို့ကတော့လုံခြုံရေးအရာပြစ်သက်တာဒါမှမဟုတ်လက်စစ်တပ်အားသုံးပြီးတော့ဖျက်ဆီးတာတွေလုပ်ခဲ့ရတယ်လို့သိရပါဗျ။တိုင်ဖုန်မုန်တိုင်းဟိုင်ကူအီနောက်ဆက်တွဲရာသီဥတုဆိုးရွားမှုတွေကြောင့်ရည်ကြီးပြီးဒုက္ခရောက်နေတဲ့ဒေသခံတွေဟာမိကျောင်းတွေလွတ်သွားတယ်ဆိုတဲ့သတင်းကြောင့်ကြောမလုံတလို့ပါခံစားနေကြပါဗျ။မိကျောင်းမွေးမြူရေးစခန်းနဲ့နီးတဲ့ခြေရွာတွေမှာတော့ဒေသခံတွေကိုအတက်နိုင်ဆုံးအိမ်ထဲမှာပဲလုံလုံခြုံခြုံနေကြဖို့အာဏာပိုင်တွေကဆော့ဩထားပြီးလူမြောက်နေစေမိကြောင်းတွေကိုအသေးအတန်လိုက်ရှာနေကြပါတယ်။တိုင်ဖုံဟိုင်ကူအီကြောင့်တရုတ်တောင်ပိုင်းမှာလူတဒါဆင်ဝင်းကျင်လောက်တည်ဆုံခဲ့တယ်လို့သတင်းတွေကဖော်ပြထားပြီးမိကြောင်းတွေကြောင့်တော့လူတွေထိခိုက်သေးခြင်းမှုသတင်းတွေမကြားရသေးပါဘူး။ဒါပေမဲ့တချို့မိကြောင်းတွေဟာမော်မင်ရေကန်ကြီးရဲ့ရင်းနဲ့ပိုင်းအထိလူမြောက်သွားပြီးတော့ပြန်ရှာတွေ့ဖို့အရန်ခက်ခဲနေတာကြောင့်ဒေသခံတွေအတွက်အန္တရာယ်ရှိလာနိုင်ပါတယ်။ရှင်နယ်ပိုင်းကမိကျောင်းတွေရဲ့တည်နေရာကိုထောက်လန်းဖို့အတွက်အရေးပေါ်အခြေအနေတုံ့ပြန်ရေးဝန်ထမ်းတွေဟာရေအောက်ဆိုနာကိရိယာတွေကိုပါအသုံးပြုနေကြရပါတယ်။နီးစပ်သူတယောက်ကတော့ပြန်တွေ့တဲ့မိကျောင်းအများစုမှာအရှင်ဖမ်းနိုင်တဲ့အချိုးအစားကအတော်နေပြီးအကုန်လုံးကိုတုတ်တင်ဖျက်ဆီးလိုက်ရတယ်လို့ပြောပါတယ်။လက်ရှိအချိန်မှာမိကျောင်းပဏ္ဏကောင်လွတ်မြောက်နေသေးတယ်လို့ဆိုတာကိုတော့အဲ့ဒီပုံကအတိအကျမပြောခဲ့ပါဘူး။မော်မင်မြို့မှာမိကျောင်းမွေးမြူရေးစခန်းဓာစင်နဲ့ချီရှိနေပြီးတရေအတွက်ရောအသားထုတ်လုပ်ဖို့အတွက်ပါအဲ့ဒီတွားသွားတတ္တဝါတွေကိုမွေးမြူကြတာဖြစ်ပါတယ်မြေပြင်ပေါ်ကကလေးငယ်တူသေဆုံးပြီးမိသားစုဝင်နေတန်ရအပြင်းအထန်ရရှိစေခဲ့တဲ့တိုက်လေရင်ပြတ်ကျမှုနဲ့ပတ်သက်လို့အီတလီလေတပ်ကအပူတပြင်းစုံစမ်းမှုတွေလှုပ်ဆောင်နေပါတယ်ပြီးခဲ့တဲ့သတင်းပတ်ကုံက
တူရင်မြို့မှာအီတလီလက်တက်နှစ်တရာပြည့်အခမ်းအနားအကျိုးအဖြစ်လေ့ကျင့်ပြန်တန်းနေတဲ့စတန်တိုက်လေရင်အဖွဲ့တဲကတစည်းဟာစက်ချွရင်းရာကမြေပြင်ပေါ်ထိုးချလာပြီးတော့ကားတစည်းကိုဝင်တိုက်ခဲ့တာဖြစ်ပါတယ်။လေရင်ပြတ်ကျချိန်မှာလေရင်မူးဟာနောက်ဆုံးစက္ကန့်ပိုင်းလေးမှာလီထီးနဲ့အချိန်မီခုန်ထွက်နိုင်ခဲ့ပေမဲ့လေရင်ကတော့အပြင်းအထန်မီးလောင်ပောက်ကွဲပြီးကားကိုအရှိန်နဲ့ဝင်ဆောင်ခဲ့တာဖြစ်ပါတယ်။ဒီမတော်တဆမှုကြောင့်ကားထဲကအသက်၅နှစ်အရွယ်ကလေးမလေးသေဆုံးသွားပြီးကိုနဲ့သားအကိုနဲ့မိခင်ဖြစ်သူကပြင်းထန်တဲ့မီးလောင်တံရရီနဲ့ဆေးရုံတက်နေရပြီးဖခင်ဖြစ်သူကတော့ဆေးရုံကနေပြန်ဆင်းခွင့်ရခဲ့ပါတယ်။အီတလီလေတပ်ကလေရင်ပြတ်ကျမှုမှာထိခိုက်ခံစားခဲ့ရတဲ့မိသားစုအတွက်စာနာဝန်းနေကြောင်းနဲ့ကြမ်းတမ်းခက်ခဲလာတဲ့ကာလတွေမှာအစွမ်းကုန်ဖေးမှကူညီသွားမှဖြစ်ကြောင်းထုတ်ပြန်ခဲ့ပါတယ်။ပြတ်ကျခဲ့တဲ့လေရင်ရဲ့လေရင်မူဟာပိုမူအော်စကာအယ်ဒိုဆိုသူဖြစ်ပြီးသူဟာလေရင်ကိုနောက်ဆုံးအချိန်ထိလမ်းကြောင်းပြောင်းနိုင်ဖို့အားထုတ်ခဲ့တယ်လို့လည်းလေတပ်ကပြောပါတယ်။မတော်တဆမှုအပြီးတူရင်မှာကျမမေလီချောင်းပြပွဲတစ်ခုကိုဖျက်သိမ်းခဲ့သလိုဘလို့အမားအယွင်းကြုံခဲ့တယ်ဆိုတာကိုလည်းအပူတပြင်းစုံစမ်းနေပါတယ်။ကနဦးအချက်လက်တွေအရလေရင်ဟာငှက်အုပ်နဲ့တိုက်မိပြီးတော့အင်ဂျင်ထဲကိုငှက်တကောင်ဝင်သွားရကနေဆက်ချွတ်ရင်းပြတ်ကျခဲ့တယ်လို့ယူဆရပေမဲ့ဒီအချက်ဟာမှန်မှန်အတည်ပြုနိုင်ဖို့လေတပ်ကစူးစမ်းနေသေးပါ။အခုပြတ်ကျတဲ့အီတလီလို့ MP339 အပေါ်စာတိုက်လေရင်ဟာအီတလီလေတပ်ရဲ့အတိကစတန့်ပြန်တမ်းမှုအဖွဲ့ဖြစ်တဲ့ Flasty Tricorori ပြန်တမ်းရေးအုပ်ထဲမှာပါဝင်ပါတယ်။1988ခုနှစ်တုန်းကလည်း Flasty Tricorori အဖွဲ့ရဲ့အလပြပြန်တမ်းမှုအစီအစဉ်အတွင်းအချင်းချင်းတိုက်မိရာကနေပြည်သက်3သိန်းလောက်စုဝေးနေတဲ့ပွဲကြီး area တွေစီတိုက်လေရင်3စီးပြတ်ကျခဲ့ပူပါတယ်။အဲ့ဒီဖြစ်စမှာလေရင်မှု3ဦးနဲ့ပြည်သက်69ဦးသေဆုံးခဲ့ပြီးတော့ရာနှစ်ချီထိခိုက်တံရရရရှိခဲ့ကြပါတယ်အခုဆက်လက်ပြီးຫນွေဦးတဲ့ကກະບຍາກະບຍາແດກຫນွေဦးကိုນາສင်ຍາມາပဲဖြစ်ပါတယ်ຫນွေဦးແດກກະບຍາກະບຍາແດກຫນွေဦးຫນွေဦးແດມາດောင်းຫນາຍຫາອະຕັນຖွက်တယ်ບາທັນແລ້ລຸເມຍຍິນໄຕມຈາກິນກະယူကရိန်းກະບຍາສຽມມາຕະອູ້ຍແစကားတွေကိုကျွန်တော်အက်အက်ဆက်ဆက်ပြန်ပြော့ပြခြင်းတယ်ပြီးခဲ့တဲ့ဇွန်လတည်းကဘာလင်ကပြပွဲတော်မှာယူကရိန်းကပြဆရာမဟယ်လနာခရူရဲ့စစ်ပွဲဆိုတာဥပစာတင်စားချက်မဟုတ်ဆိုတဲ့မိန်ကွန်းတွေကပါယူကရိန်းဆိုတာသိကြတဲ့အတိုင်းကျွန်တော်တို့ຫນွေဦးတော်လှန်ရေးရေးတော်ပုံစခဲ့တဲ့2021ရဲ့နောက်တဲ့နှစ် February လထဲမှာပဲရုရှားရဲ့ကျူးကျော်စစ်ကိုတွန်းလှန်နေရတဲ့နိုင်ငံဖြစ်ပါတယ်လက်နဲ့ကြောင့်အင်အားသုံးအကြမ်းဖက်မှုကြောင့်ပြိပက္ခကြောင့်စစ်ပွဲတွေကြောင့်အရတားပြည်သူတွေတေကျေနေကြရတဲ့ကဘာမြေပေါ်ကအနာစင်းပေါက်တလို့ပြည်တဲနီရဲစူထွက်နေတဲ့တရားစင်လောက်ရှိတဲ့ဒေသမြေပြင်တွေကကျွန်တော်တို့နဲ့အဖြစ်ကွဲတောင်အတွေ့အကြုံဆိုးကတူးနေကြတဲ့နိုင်ငံတစ်ခုပါပဲဟယ်လနာကဒီလိုပြောခဲ့တာပါဒီပြည်သူတွေဟာစစ်ပွဲထဲမှာတေဖို့မွေးဖွားလာခဲ့တာမဟုတ်စစ်ပွဲထဲမှာတေဖို့သူတို့တက္ကသိုလ်ဘွဲတစ်ခုရခဲ့တာမဟုတ်သူမဟုတ်စိတ်ဝင်စားစရာအလုပ်တစ်ခုမှလုပ်ကင်နေခဲ့တာမဟုတ်စစ်ပွဲထဲမှာတေဖို့သူတို့ရဲ့ပါရမီတွေကျွမ်းကျင်မှုတွေကိုသွေးခဲ့တာမဟုတ်ဒီပြည်သူတွေရဲ့တေခြင်းဟာကျမတို့ရဲ့စိတ်ဝိညာဉ်ထဲမှာကျမတို့ရဲ့ယဉ်ကျေးမှုသိပ္ပံပညာစီးပွားရေးဆက်မှုလုပ်ငန်းနဲ့လူအဖွဲ့အစည်းမှာဟပြဲနေတဲ့ဒဏ်ရာကြီးတစ်ခုကိုခြံထားလိုက်မယ်ဒါကဥပစာတင်စားချက်မဟုတ်ပါတဲ့ဒေါင်တိုင်းကထွက်လာတဲ့အတန်တွေမှာကြပြဆရာတွေရဲ့အတန်ဟာလူအသည့်ခံစားချက်ရှိတဲ့လူတိုင်းရဲ့နှလုံးသားကိုလားမှန်ပါတယ်ဟယ်လနာပြောခဲ့တဲ့အထဲကလိုပဲစစ်ပွဲကအရာရာကိုရှင်းလင်းကြည်လင်လှအောင်လုပ်ပေးလိုက်တာကြောင့်ကြပြအတွက်အခန်းကဏ္ဍမရှိကြပြာကတက်တည်ထွက်ဆိုချက်တွေမျှတာပါပဲမှန်ပါတယ်စစ်ရဲ့မကောင်းဆိုးဝါးမှုမှန်သမျှကိုဖန်သားကိုဖောက်ထွင်းပြီးမြင်ရသလိုကျွန်တော်တို့မြင်နေရပြီပဲကြပြာဆရာတွေကတက်တည်ထွက်ဆိုချက်တွေကိုကြပြာတွေကနေပေးနေကြပါတယ်အဲ့ဒီအထဲမှာမှတချို့ကြပြာဆရာတွေဟာစစ်မြေပြင်စီတိုက်ပွဲတွေစီကားနေဓာတ်ရိုက်တက်တည်ထွက်ဆိုချက်တွေကိုလှမ်းပေးနေကြတယ်တော်လှန်ရေးအတွက်ကြပြာတွေကလိုအပ်နိုင်အသုံးတည့်နိုင်ပေမဲ့လက်နက်ကင်တော်လှန်ရေးအတွက်ဆိုရင်စစ်သားတွေကိုလက်တွေ့အားဖြင့်လိုအပ်တာညှင်းမရတဲ့အမှန်တရားဖြစ်တဲ့အတွက်
လူငယ်ကဗျာဆရာလေးတွေအထဲကလည်းတနတ်ကင်ဖို့တိုက်ပွဲနေမြေတွေကိုထွက်သွားကြရပါတယ်ကဗျာဆရာဆိုတော့တနတ်မပြည့်ရတဲ့အချိန်မှာသူ့ကလောင်ကိုကင်ကျင်ကင်မှာပဲအရေးတော်ပုံရဲ့မြေပြင်ထိရောက်နေတဲ့ကဗျာဆရာဟာစစ်မြေပြင်သတင်းထောက်မဟုတ်တဲ့အတွက်သူ့စီကသတင်းဖြစ်ရအစီရင်ခံချက်တွေပြန်ပို့မှာမဟုတ်ပေမဲ့နှလုံးသားရဲ့အစီရင်ခံချက်တွေထွက်လာနိုင်တယ်တချို့ဖြစ်ရတွေဟာသူ့အတွက်ကြေကွဲစရာတွေနဲ့ဘဝင်မကြနိုင်စရာတွေဖြစ်နိုင်တော့နေတိုင်းငိုးနေတဲ့ reaction တွေပေးရတာငါဝမ်းနေတယ်ဆိုပြီးသူ့ကဗျာပါတာကစတင်နိုင်တယ်တော်တဲ့ကိုရောက်နေပေမဲ့ဒီမျိုးကိုဒီအတိုင်းစိတ်လျှော့လိုက်လို့မရတာသူတေးကြတာပေါ့လူငယ်လေးဖြစ်တဲ့အတွက်သူကသိရင်ကျေးမနေနိုင်ဘူးအဲ့ဒီမျိုးကကြီးဘောတွေကစောက်ရေးမပါပေမဲ့ကလေးတွေကတေးလို့မရဘူးလို့ဓာတ်ရိုက်ပြောချလိုက်မယ်အနာဂတ်တွေတေးလို့မရဘူးလို့ကဗျာဖတ်သူကပြန်ဆိုခြင်းပြန်ဆိုလို့ရအောင်ကောက်ယူလို့ရနိုင်တာပဲသူ့ကဗျာထဲမှာငါကောင်ကြီးတွေကဘီယာအေးအေးလေးနဲ့အယ်ကီးနဲ့ဆိုပြီးကြံနေသူတချို့ကိုလှမ်းရိလိုက်တာလဲတွေ့နိုင်တယ်အနာမရှိရင်ခမရို့မဆက်ဖဲနေနိုင်ပါတယ်ဂျန်စီးနဲ့ဂျန်လီးဆိုတာမျိုးဆက်ကွာဟဘုံကိုကြီးပြောတယ်လို့ကျွန်တော်တော့မခံစားရဘူးအသက်ရွယ်မျိုးဆက်ဆိုတာအကြံဖြင့်ပြောတာတကယ်အနှစ်သာရကတော့တယောက်ချင်းစီရဲ့စိတ်အထိုင်နဲ့လက်တွေ့လောက်ကင်ပါဝင်မှုကစကားပြောသွားတာလို့ထင်ပါတယ်ကဗျာဦးမှာကျွန်တော်စကဲဦးတန့်သွားတာတွေနည်းနည်းများသွားပြီကျွန်တော်တို့ကဗျာဆရာအောင်ဖြိုးဝေရဲ့လမ်းငါဆိုတဲ့ကဗျာစီကိုတိုက်ရိုက်သွားတွေ့ကြရအောင်ပါခင်ဗျာလမ်းငါနေတိုင်းငိုးနေတဲ့ reaction တွေပေးရတာငါဝမ်းနေတယ်ပြည်တွင်းစစ်ရဲ့နေ့စဉ်ဘဝကတိတ်ရက်ဆက်တယ်ငါကွေးဆက်မှု20ရဲ့ဝဲလိုအားနယ်ပဲဂုံပြုတ်ရဲ့ငါမစုတ်တန်းခံစင်းတဲ့သစ္စာပေးပြီးငါအဘိဓမ္မာတဲ့အာဇာနည်တွေအကြောင်းထက်ပေါင်းတယ်သူတို့လည်းမကျွတ်မလွတ်နဲ့တစေအဖြစ်ခြောက်လိုက်မယ်ငါတို့လည်းနေ့စဉ်ဘဝငရဲတဲ့ကနေတောကြောင်တွေအဖြစ်တိုက်ခိုက်ရင်မာကြောတယ်ဒီမျိုးကိုဒီအတိုင်းစိတ်လျှော့လိုက်လို့မရဘူးအဲ့ဒီမျိုးကကြီးဘောတွေကစောက်ရေးမပါပေမဲ့ကလေးလေးတွေကတေလို့မရဘူးတကယ်တော့တိုင်းပြည်ရဲ့လူတစ်ဝက်ကအသေးတွေအဖြစ်ငွေးလာခဲ့ကြတာသိတယ်မဟုတ်လားမျိုးကိုအမျိုးခံပြီးမျိုးဖို့စို့ဖို့အမြဲတွေးတဲ့အမျိုးတွေငါတို့တိုက်ပွဲမှာမတေသေးပေမဲ့ငါတို့မှမတေယုံနိုးကြားမှုကလေးနဲ့မတေမရှင်ဖြစ်လို့ငါတို့ယုံကြည်မှုကိုသွေးသစ်လောင်းနေရချိန်မှာငါကောင်ကြီးတွေကဘီယာအေးအေးလေးနဲ့အယ်ကီးနဲ့ SU30 ကြီးတွေတိုင်းပြည်ရဲ့ခေါင်မိုးပေါ်ကဖျက်ပြန်သွားတိုင်းတနေရာရာမှာကျွေသွားတဲ့ကြဲတွေအကြောင်းဟာဝင်းစားအတန်တွေပောက်ကွဲတန်တွေကြားရင်အမြဲစီးထွက်ပေးရတဲ့တော်လန်သွေးညီရဲရဲတွေအကြောင်းတိုင်းပြည်ကောင်းတဲ့အခါကြမှပြန်ပြောင်းပြောပြဖို့မြန်မာပြည်ကြီးအတွက်ကောင်းဆုံးညပါဒီနေ့ရဲ့ podcast အတန်လွင့်အစီအစဉ်ကိုအပတ်စဉ်တနင်္လာနေ့ကနေတောက်ကြနေ့ည9:00နာရီတိုင်းမှာတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့ DNA ရဲ့ Facebook page ကနေအပြင် Anchor, Spotify နဲ့ Google Podcast Store တွေကနေတစင်လဲနားဆင်နိုင်ပါတယ်ခင်ဗျာ။